အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်ချစ်စရာလေးညီမလေးတရခင်ဝင်းဝါဖြစ်ပါရဲ့ရှင်ခရီးပြူရုပ်ရှင်ထုတ်လို့ရေးမှာဒါရိုက်တာဝိုင်းရိုက်ကူးတဲ့လှည့်၍လွင့်သောဇာကားမှာကြည်ပြာဇက်ရုပ်တွေခေဝဲဝဲဟာတဦးလေးသောမောင်လေးကိုအလွန်ချစ်တဲ့အမတဦးရဲ့မြေတားကိုဖော်ကျူးသရုပ်ဆောင်ရမှာပြီးပြင်းလှပြီးမိတ်ကပ်ဇပင်နဲ့ဝေဆန်းဆင်ရင်မှုစိတ်တွင်းခံစားလှုပ်ရှားမှုတွေဟာဇက်နဲ့လွန်စွာမှအဝေခွင့်ကြရှိလာပါတယ်ခေဝဲဝါဟာတရုတ်ဆောင်ရမှာလွန်ကျူးခြင်းပေါ်ရခြင်းမျိုးမရှိပဲအမှန်တရားကိုသိရတဲ့မျိုးသိခဲ့ရပုံအချိန်နေရမြင်ရရမပြောရမဆိုရမဝေမရနဲ့ကြိတ်မိတ်ခံစားယူကြုံမရဖြစ်ရပုံမျက်ခုံမျက်လုံးမျက်နှာမူရအရေဟာလွန်စွာမှပြည်ပြင်းကောင်းမွန်လာပါတယ်ခေဝဲဝါဟာမိဘနဲ့ဝေးရမှာအဖွားဖြစ်သူနဲ့တူနေထိုင်ရင်မောင်လေးဖြစ်သူအားချစ်မြတ်နိုးစွာထိမ့်သိမ်းစောင့်ရှောက်ပြီးစိတ်ဝေဒနာနာကျင်စွာခံစားရကမောင်လေးဖြစ်သူမရှိတော့ဘူးလို့သိလိုက်ရတဲ့အချိန်မှာငွေမရှိ၍အမှုမနိုင်ငွေရှိအောင်လုပ်မယ်လို့ဝန်နေကြီးကွေးစွာပြောတဲ့ဇဝင်ကဲမှာခေဝဲဝါရဲ့အပီပြင်းဆုံးနဲ့အကောင်းဆုံးသရုပ်ဆောင်ချက်များဖြစ်တာကြောင့်2019ခုနှစ်အတွက်အကောင်းဆုံးမျိုးသမီးဇပုစုဖြစ်ထိုက်ထိုက်တန်တန်ရွေးချယ်ချီးမြှင့်ခဲ့ရခြင်းဖြစ်ပါလေရှင်အကောင်းဆုံးမြို့သမီးဇပုစုရှင်ခေဝဲဝါရဲ့အကောင်းဆုံးသရုပ်ဆောင်ချက်တွေကကောင်းတို့ရာရာပြခွက်ချို့ကိုထုံထုတ်လို့တင်ပြသွားမှာဖြစ်တဲ့အတွက်အပရိသတ်များကြည့်ရှုခန်းစားကြပါစို့လားရှင်ကျွန်တော်ရေခဲကြောင်ရောင်းမလို့ရေခဲကြောင်ရောင်းတာတော့ဟုတ်ပါပဲနေအဖေရောပြောပြီလားကျွန်တော်ကနောင်နေရှစ်တန်းတွေကျူရှင်ကကြိုဆူးကျင်တယ်လို့ပြောလို့အဖေကခွင့်ပြုလိုက်တာအဖေကခွင့်ပြုတယ်ဆိုရင်ရအောင်ပါဟုတ်အဖေဘာကြောင့်ခွင့်ပြုလိုက်လဲဆိုတာကျမတည်ရပေါ့နောက်လေကျမဆယ်ရန်ဆိုတော့ကျမရဲ့ကျူရှင်စရိတ်ကျောင်းစရိတ်တွေရှိနေတဲ့အတွက်မောင်လေးရဲ့ကျောင်းစရိတ်ကိုအဖေတို့ထောက်ပံ့ပေးနိုင်မှာမဟုတ်လို့လေဒါရသေပြီဟာသမီးမောင်လေးတာယာသူများသလိုသေးပြီသမီးရဲ့ဟုတ်ကောမောင်ပြေးရဲ့ဗျဟာမင်းကြိုက်လိုက်ကောင်ကွာကျမရဲ့နှလုံးသားထဲမှာတထမဆုံးဟုတ်တ
တိတ်ဆော်နေမသားထားလိုက်ရင်နဲ့မေဟာဦးမောင်ကြည်အကောင်းဆုံးအမျိုးသမီးဇက်ဖို့စုကိုကြီးညာတော့မှာဖြစ်ပါတယ်ခင်ဗျာစေပြင်းနေအတွက်အကောင်းဆုံးအမျိုးသမီးဇက်ပုစုစာကြောလာကိုဖွင့်ပေါက်ကျင်ညာပေးပါရန်အကယ်ဒမီထက်ထမိုးအားထက်မှန်ဖိတ်ခေါ်အပ်ပါရခင်ဗျာငယ်ချင်းလေးခုနအတူတူလာတဲ့ငယ်ချင်းလေးနုံနုံမေကြွကြွတဲ့ကမေပါရှင်မေတင်စာဦးပရိုက်ကူးထုတ်လုပ်တဲ့ရွှေမင်းသမီးရုပ်ရှင်ဇာတ်ကားမှာဖြစ်ရုပ်ရှင်သရုပ်ဆောင်ဘေးတင်စာဦးဟာသမီးဖြစ်သူကိုနိုင်ငံကျော်ဥပညာရှင်တစ်ယောက်ဖြစ်စေခြင်းလို့နဲ့မိခင်တစ်ယောက်နေရာကနေသရုပ်ဆောင်ခဲ့တာမှာတာမန်အရက်သူတစ်ယောက်ဒီနဲ့သမီးကိုနာမည်ကျော်ဥပညာရှင်တစ်ယောက်ဖြစ်စေခြင်းလို့နဲ့ဆန္ဒပြင်းပြမှုကိုပေါ်လွင်အောင်သရုပ်ဆောင်နိုင်ခဲ့တယ်လို့သမီးဖြစ်သူကနာမည်ကျော်ဥပညာရှင်တစ်ယောက်ဖြစ်လာချိန်မှာတော့သမီးဖြစ်သူကိုမနိုင်နဲ့မိခင်တယောက်အတွင်းပြည်ပြင်းစွာတရုတ်ဆောင်နိုင်ခဲ့ပါလေ။တပည့်ဖြစ်သူရဲ့ဘဝဒီကုန်းအဆုံးသက်မလှပနိုင်တဲ့အချိန်မှာတော့ဝမ်းနဲ့ကြေကွင်းစိတ်ကိုကြိတ်ပိတ်ယူသိရင်းတပည့်ဖြစ်သူကိုရင်းနှင်းစွာနဲ့အာဘိနှစ်သိမ့်စကားပြောဆိုခဲ့ရမှာပြိသက်ရင်းကိုထိခိုက်စေနိုင်ခဲ့ပါလေ။မိတင်စာဦးဟာတာမန်အယက်သူဘဝမှာအယက်သူဝိစားဆင်ရင်မှုနဲ့တရုတ်ဆောင်ခဲ့ပြီးတပည့်ဖြစ်သူနမေကျော်ဥပညာရှင်တယောက်ဖြစ်လာတဲ့အချိန်မှာတော့ကာလဒေသနဲ့လက်ရောကြီးထွေဖြစ်အောင်ဝန်ဆားဆင်ရင်ခဲ့ပါလေ။မိသင်စာဦးရဲ့ဇက်ကောင်ဆိုင်နဲ့လိုက်ဖက်လာတဲ့ဝန်ဆားဆင်ရင်နိုင်မှုဟာဇက်လန်းအပေါ်များစွာအထောက်ပံ့ဖြစ်စေခဲ့ပါလေ။မိသင်စာဦးဟာဇက်လန်းဇက်ညွတ်ပါအတိုင်းပြည်ပြင်းစွာဇက်ကောင်ဆိုင်ပန်းကန်းစွာဝန်ဆားဆင်ရင်သရုပ်ဆောင်နိုင်ခဲ့တယ်လို့ရွှေမြူး၊တွက်လက်၊ဝမ်းသာပျော်ရွှင်ဝန်နေကြည်ကွေထိခိုက်ခံစားရမှုတွေကိုအမှုပညာမြောက်အောင်ပြည်ပြည်ပြင်းပြင်းပေါ်ကျူးသရုပ်ဆောင်သွားနိုင်ခဲ့တဲ့အတွက်2020ပြည့်နှစ်အတွက်အကောင်းဆုံးအမျိုးသမီးဇက်ဖို့စုကိုဘေးတင်စာဦးအားမြမရုပ်ရှင်ထူးချွန်စု
စီစီအကဲဖြတ်ရေးအဖွဲ့ကချီးမြှင့်ခဲ့ခြင်းဖြစ်ပါတယ်။2020ဖြစ်နေအတွက်အကောင်းဆုံးအမျိုးသမီးဇက်ဖို့ဆုရာဘေးတင်စာဦးရဲ့ကောင်းတို့ရာရာသုဆောင်ပြခွက်များကိုထုတ်ထုတ်ပြသသွားမှာဖြစ်လို့အေပရိသတ်များကြည့်ရှုခံစားနိုင်ပါရန်တင်ပြလိုက်ရပါတယ်ခင်ဗျာ။ဆရာရဲ့ဆရာတချင်းနေလေကျမတမီးလေးကတိတ်ကြိုက်တာခုလေလေဆရာတို့ဒီမှာလာဖြောပြရမယ်ဆိုတော့သိရတော့လေတမီးလေးကလေအရန်ကိုပျော်နေတာအခုလည်းသွားကျင်နေဆိုလို့ပူဆောင်နေတာလေအဲရွှေမို့ဆရာကောင်းသမားကောင်းနဲ့အချင်းနေဆိုအဲ့ဒါကိုပြောလေကွာဟုတ်တယ်ဆရာဟုတ်ပါတယ်ဟုတ်ကျမတမီးလေကျမလေအစိုးရတိတ်ဖြစ်စေချင်တာဆရာကျမအပ်ပါတယ်နော်ဆရာဟိုဆရာကပဲလေအဆဆရာတမီးလေးကိုလေကိုယ့်ရဲ့တပည့်သားသမီးလို့သဘောထားပြီးတော့တွန်တင်ပေးပါနော်ဆရာရဲ့နော်တန်မိုးမမဆက်လေရွှေရည်ဖြစ်ပါလေခင်ဗျာဒါဆိုရင်တမီးကိုမင်းသမီးတရားမလို့ပြောလိုက်တာဟောဟဲဝမ်းသာစရာတမီးရဲ့ပျော်စရာပျော်စရာတော်လေးဒါဝမ်းသာစရာကိစ္စမဟုတ်ဘူးနဲ့တူတယ်အမှုပညာအလုံးဆိုတာစမ်းတက်ပြီးတော့လုံးကြည့်လို့ရတဲ့အရာမျိုးတွေမဟုတ်ဘူးတကယ်ဝါဒနာပါမလို့လို့ရတာရှင်နေရခံစားချက်အစ်စ်နဲ့မှလို့လို့ရတာတော့ဒီမှာတော့ကျမသမီးလေးကိုအရွယ်လေးရှိတော့မှရိုက်ကြည့်စေချင်တယ်ပြီးတော့ဂီတမှာရုပ်ရှင်မှာအောင်မြင်နေတဲ့လူမှအများကြီးပါဆရာရေဒါဆိုတော့ဒေါ်လေးတို့သဘောပဲနားမလည်နိုင်မရိုက်နိုင်ဒေါ်ရှင်မကျွန်တော်ခွင့်ပြုပါဟုတ်ကဲ့ชุยนี่เสียจ้องบลูเปียวลุกไล่ล่ะตัวงารู้เนี่ยเจซุရှင်เลยอะคุณนี่โตตัวลาไปตรีเป้นี่ล่ะนี่ห่าเลยอุซูคะเนี่ยปัดตะกระเเกโกก็อลุกโกสึกหมุนซ่าတော့ล่ะไอ้นี่กองเนี่ยเสียาดิชุบนะยัดแต่ยัดก้าวเงินนะฮะลาจี้เอ้โดเนี่ยตะเเกโกก็ไม่ซ้อมาวุล่ะไม่เปียวอูล่ะบ่ปิโลดีเฉินนี่ยกเด็ดที่โกลွตท่าอ่ะล่ะเบนนี่บ่เนี่ยอะเม้เว่เปียวราบ่ကောင်းနေတူအစီအမိုင်းလေးသူတည်သူတက်ကျမဘူးလည်းနေနေအမေမအမပတိဘူးဘာမှမတတ်ဘူးဘယ်မှမနဲ့အမေသိညောဆီဟတ်တာနေတဲ့ကြားရရနေကျမသမီးလေးကိုဒီလမ်းညမော်ရအောင်ကျမစိုးအတင်းတည်ခဲ့မိတာဆရာရဲ့ကျမလောလာနေတက်ခဲ့မိတာအမေတော့သူမလိုက်ရဘူးတဲ့ตัวไอ้ลูกที่เอาจริงลุ่นนี่ล่ะเสียเยตัวตั้วไปซุ้มมาไปบ่เสียเยน้องฉันว่าตู้ตั้วพี่แล้วซุ้มมาสักการิပြောนี่တော့น้าဝင်ป่ะมาเสียเยเสียตู้เนี่ยเสียเยนี่เสียเอาตู้เลี้ยงซาบาเลยจม่าเมดีโอเนนะเสียเอาหนูน่ะตามมามาเสียเยตมิลีซอมาเปวาเสียตู้เนี่ยติมาวาเสียเยตู้ยอมเจ็บสีนี่พี่เสียเย